mingla ba umo myet and families education foundation go sa tin ti thong ka ya de ywe chet ka ro mprl emp group of communities ma win dan mya ye pinya thu jone ta tamit de twa a sin myet pinya mya sat let tin cha nai se bo ne chho te de pinya thu jone myama lu myo chang da chang du re go ku nyi thauk pan pe lo de ywe chet do ne phwe si ti thong ka che me phit par de အဲ့ဒီရွေးချက်တွေနဲ့ပညာရေးဖောင်ဒေးရှင်းကိုMPRL EMP Group of Communities CEO ဦးမိုးမြင့်ရဲ့2017ခုနှစ်မွေးနေ့ကနေစတင်ပြီးတည်ထောင်ခဲ့တာဖြစ်ပါတယ်။ဦးမိုးမြင့် and Families Education Foundation Scholarship Program for Talented Myanmar National ကိုစတင်ဖွဲ့စည်းတည်ထောင်ဖို့အစီအစဉ်များချမှတ်ခဲ့ပြီးစီးမြင်စီကံများသတ်မှတ်ခြင်းကော်မတီဝင်များဖွဲ့စည်းခြင်းစသည်တို့ကိုဆောင်ရွက်ခါဖောင်ဒေးရှင်း ကို စတင်တည်ထောင်ခဲ့ပြီးအဲ့ဒီအချိန်ကစလို့စီကံကြံများနဲ့ကိုင်းရတဲ့ဝန်ထမ်းမိသားစုများရဲ့သာသမီတွေကိုကျောင်းအပ်နှံချိန်မှာထောက်ပံ့ငွေများထောက်ပံ့ခြင်းတက္ကသိုလ်ဝန်ထမ်းကိုရိုးရိုးအောင်မြင်သူနဲ့ဂုံတူးနဲ့ထူးချွန်စွာအောင်မြင်တဲ့သူများကိုစုများချင်းမြင့်ပေးအပ်ခြင်းထူးချွန်သူများကိုတက္ကသိုလ်ပညာသင်စုချင်းမြင့်ခြင်းများကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိပါတယ်။ အခုလိုတာနဲ့သမီးကိုပူပင်ချောင်းရမှုမရှိပဲပညာဆက်လက်သင်ယူနိုင်တဲ့အတွက်ဆရာဦးမွင့်မြင့်နဲ့မိသားစုပညာရေးဖောင်ဒေးရှင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့မြင့် and Associate Company နဲ့ MPIA EMP Group of Community ကြီးလည်းစတဲ့တပုတ်တိုးတက်ကြီးပွားပါစေကြောင်းအမြဲဆုတောင်းပေးနေပါတယ်ခင်ဗျာ။ အားလုံးပဲမိသားစုဖြစ်ပါပါရှင်။ကျမကတော့2010နှစ်တက္ကသိုလ်ဝင်ထဲမှာမဘာသာကွန်ပျူတာအောင်မြင်ခဲ့တဲ့အတွက်ဆရာဦးမိုးမြင့်နဲ့မိသားစုပညာရေးဖောင်ဒေးရှင်းအနေနဲ့ပြီးတော့စကောလာရှစ်ရရှိခဲ့တာဖြစ်ပါတယ်။အခုစစ်တက္ကသိုလ်နေရံကောင်ရဲ့လုပ်ငန်းဆောင်မှုဖြစ်တာဝန်ထမ်းဆောင်နေပါတယ်။ဒီပညာရေးဖောင်ဒေးရှင်းရရရှိခဲ့တဲ့ပညာရေးအထောက်အပံ့တွေကြောင့်ကျမရဲ့စစ်တက္ကသိ
ကျွန်တော်ရဲ့အသားကြီးဟာ2012ခုနှစ်အောက်တိုဘာလ16ရက်နေ့မှာမရီယန်လော့ဂျစတစ်မန်နေဂျာဖြစ်တာဝန်ထမ်းဆောင်နေသူတူဖြစ်ပါတယ်။ကျွန်တော်ရဲ့အသားကြီးဟာ2012ခုနှစ်အောက်တိုဘာလ16ရက်နေ့မှာမရီယန်လော့ဂျစတစ်မန်နေဂျာဖြစ်တာဝန်ထမ်းဆောင်နေသူတူဖြစ်ပါတယ်။ ဆရာဦးမွန်မြင့်နဲ့မိသားစုပညာရေးဖောင်ဒေးရှင်းအားရရှိတဲ့ပညာသင်ဆုနဲ့ကျွန်တော်သားကြီးဟာတော်ဘက်ဆိုင်ရာစစ်သက်ကိုပညာသင်ညာမှာပါ။ဥယျာဉ်ကျောင်းချမရှိပြီးဆုံးတောင်သင်ညာနိုင်ခဲ့ပါတယ်။အခုဆိုလို့ရှိရင်ကျွန်တော်သားကြီးဟာတော်နှစ်ကတည်းဆေးရုံမှာအလုပ်တင်ဆောင်ဖြစ်တာဝန်ထမ်းဆောင်နေပြီဖြစ်ပါတယ်။ဆရာဦးမွန်မြင့်နဲ့မိသားစုတက်ရှိကြမှာဆက်ချနာလူဝင်ဆန္ဒ
ตาจีนี่เนี่ยสิ่งเนี่ยตั้งแต่ปีนี้ก็ผู้เป็นเจ้าจำมือสิสั่งเลือดติ่งอยู่ในเนี่ยด้วยเสียอุโมงค์เนี่ยมีดาจูปีนี้ผ่องลิ้นหูทุกเจ้าจุดติ่งสิบาร์เลยขมยาเสียเนี่ยมีดาจูเจ้ามาฉันจะจับว่าสิมิงลาล่ะขมยาฉันนั่นแหละเมื่อกี้เราไม่ต้องเสียงพี่บาร์เลยฉันว่า
ထောက်ဆက်ကောင်နဲ့ခုနှစ်မှာတက္ကသိုလ်ဝန်ထမ်းဆောင်ဘက်ကိုကနုငါဘာသာဖြင့်ထူးချွန်စွာအောင်မြင်ခဲ့ပါတယ်ခုလိုမျိုးထူးချွန်စွာအောင်မြင်ခဲ့တဲ့အတွက်ဆရာဦးမင်းနဲ့မိသားစုပညာရေးဖောင်ဒေးရှင်းကစကောလာရှစ်ကိုရရှိခဲ့ပါတယ်ခုလိုရန်ကုန်နေမြန်တက္ကသိုလ်မှာစိမ့်မြင့်ပညာရမြောက်ကိုအခက်အခဲမရှိသင်ကြားနိုင်အောင်ကူညီထောက်ပံ့ပေးတဲ့ဆရာဦးမင်းနဲ့မိသားစုပညာရေးဖောင
အခုလိုသမီးလေးရဲ့ပညာရေးအတွက်အကူအညီထောက်ပံ့နေအများကြီးပေးခဲ့တဲ့ဆရာဦးမုံမြင့်နဲ့မိသားစုကအထူးပင်ကျေးဇူးတင်ရှိပါတယ်။မြေရန်လဲဆုတောင်းမေတ္တာပို့လျက်ပါခင်ဗျာ။ Dignity ပညာရေး Foundation ကထောက်ပံ့ခဲ့တဲ့ចောင်းသားចောင်းသူများရေးအတွက်ကတော့အခြေခံပညာចောင်းများဖွင့်ချိန်မှာထောက်ပံ့ခဲ့တဲ့ Achigan Pinya Chong Na Chong Du Bao, Natong Tong Ya Goza Tong U Dagado Wena Aumia Mudra, Gong Pu Chimian Edu, De Ya Nga U Foundation Ye, Dagado Pinya Den Su Yashigedu, Nasak Kona Udo Shigabi Pepe. Lagano Nama, Kona Ugaro, Dagado Didima, Pueya Shigejaga, Tasanya Nebe Didiroma, Longa Dawemia, Wen Yau Tansau Negejabi Le Tepare. Foundation Ma, Dignity, Donswe Gongja can be de, Genya Yi Taupan, Chimian Wimagaro, Nguicha Taymo, Gurau Tonga Liza Kuna Te, Shigebi Tepare Kamya. အားလုံးနဲ့မင်္ဂလာပါရှင်။တမီးနမေအားကြောင့်ဒီမွန်နိုင်ပါ။တမီးကအခုစေဘဆိုင်ရာပညာတက်ကတော်ရန်ကုန်မှာပညာသင်ကြားနေတဲ့နောက်ဆုံးနှစ်ကျောင်းသူဖြစ်ပါတယ်။တမီးပြပရာမြင့်အဆိုစီကံမီမှာတမီးသူငယ်ရန်တက်တဲ့အချိန်ကစတင်ပြီးဝင်ရောက်ခဲ့တာပါ။အဲ့အတွက်ကြောင့်တမီးကအလဲတန်းကနေခုချိန်ထိဆရာဦးမုံမြင့်မိသားစုပညာရေးဖောင်ဒေးရှင်းကနေပြီးတော့ပညာသင်ထောက်ပံ့စုကိုနှစ်စဉ်တစ်တိ
ဒီကနေ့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 
The Myint University like ma thu ja che ta khu ga student exchange program 2018 chin mai thai nai ngan go pinya ro tin tala da twa yak bu atwet sibat sa ya ni pinya tak ka do ga ni chang thu na u ywe che ke ba de ai de ma tami ga ta u apa win phit ke ba de chin mai university ye athaw ban ne pinya ye sa ya a chang ya mya language communication culture a sa shi ye knowledge di a mya ji ya ke de ai twet ja tami ni ne le a yan go chou shi ke ba de ai twet ja chin mai university go le de ke go jesu tin ma de ဒါပြင်နိုင်ငံကိုယ်စားပြုတရားဝင်အနေနဲ့အကျောင်းကိုယ်စားပြုတရားဝင်အနေနဲ့သွားရတဲ့အတွက်ကြောင့်သမီးအနေနဲ့ရောမိဘဆွေမျိုးအတိုင်းဝိုင်းအနေနဲ့ရောစကောလာပေးရကျွန်းတဲ့အောင်လုပ်ပေးနိုင်ခဲ့တဲ့အတွက်ရောအရန်ကိုခေါ်ယူမိပါတယ်။သမီးဟာဆရာအုံမင်းမိသားစုပညာရေးဖောင်ဒေးရှင်းကနေပြီးတော့စကောလာရရှိထားတဲ့အတွက်ကြောင့်ဒီပရိုဂရမ်နဲ့ပတ်သက်ပြီးတော့အနေနဲ့တင်ပြခြင်းပါတယ်။ပထမဆုံး
Foundation in LA, scholar be like Bidu Abinu Mohobene, Saturday Tennis Diet, Summer Start of Kuchin's Diet, and Messi, I'll see it, Rabu, Sashi Ayo Dimia Via Bari. Tabi, Pina de Zubia Bari,
ဆရာနဲ့တကွာကောမဒီဝင်နေကုမ္ပဏီရဲ့လူကြီးများများနဲ့တွေ့ဆုံပွဲများပြီးရင်ကာရောပြုနှုတ်ဆက်ပွဲများတွေလည်းပြုလုပ်ပေးတယ်အဲ့အတွက်ကြောင့်ဒီလိုမျိုးပွဲတွေမှာပါဝင်နိုင်အောင်အတွက်ဖက်ဖက်ကနေပြီးတော့ကုကြီးပေးတဲ့ရုံးမတာဝန်ရှိသူတွေကိုလည်းတကယ်ကိုကျေးဇူးတင်ပါတယ် နာမည်နဲ့တောင်းဆိုမှာတမိကဗက်ချလာအော့မက်ဒီကယ်အင်မေဂျင်တက်နိုလော်ဂျီဘွဲကိုရရှိတော့မှာဖြစ်ပါတယ်။အနာဂတ်မှာတော့တိုင်းပြည်နဲ့ပြည်သူတွေရဲ့ကျန်းမာရေးကိုအထောက်အကူပြုပေးနိုင်တဲ့မက်ဒီကယ်အင်မေဂျင်တက်နိုလော်ဂျီတယောက်အနေနဲ့ရပ်တည်သွားမယ်လို့ရည်မှန်းချက်ထားပြီးကြိုးစားနေပါတယ်။အလဲလန်းကနေပြီးတော့အခုလိုဘွဲအပညာတက်တယောက်ဖြစ်လာအောင်မိဘဆရာသမားတွေရဲ့ထောက်ပံ့ပေးမှုတ